အားလုံးမင်္ဂလာအပေါင်းနဲ့ပြည့်ဝတဲ့နေ့ဖြစ်ပါစေလို့ကျွန်တော်အနေနဲ့ဆုတောင်းဆန္ဒပြုပေးပါတယ်။တင်တော့အားလုံးကိုဖဖရားကောင်းကြီးချပေးပါစေ။ဒီနေ့မှာကျွန်တော်အနေနဲ့ဆက်လက်ပြီးတော့ The Gospel of Giving ပေးကမ်းခြင်းနဲ့ဆိုင်ပြီးတော့ကျွန်တော်အနေနဲ့ဆွေးနွေးသွားရအောင်ကျွန်တော်ဆွေးနွေးဟောကြားတဲ့အခါမှာဖဖရားလိုတော်တိုင်းဟောကြားနိုင်ဖို့ဖဖရားလိုတော်တိုင်းနားလေယုံကြည်လက်ခံနိုင်ဖို့အကျွန်တော်အနေနဲ့ဆုတောင်းရအောင်ကောင်းကင်ဘုံ၌ရှိတော်မူသောမေတ္တာရောရှင်ဖအိုရောရှင်ဒီကျွန်တော်အချစ်ပြီးဒါတော်အားဖြင့်ကယ်တင်တော်ကြောင့်ယေရှုတင်ပါ၏ဒါတော်ဒီကျွန်တော်အသက်ပေးပါ၏အရာရာကိုပေးပါ၏ကျွန်တော်တို့ဒီလေကိုရောရှင်ကိုချစ်ပြီးဒါတော်ကိုချစ်ခြင်းအားဖြင့်ပျောက်ဆုံးသောဝိညာဉ်များကိုကယ်တင်နိုင်ဖို့အရန်ကျွန်တော်တို့ကိုယ်တော်ပေးသောကောင်းကြီးမင်္ဂလာများထဲမှပေးကမ်းနိုင်သောသားများသမီးများဖြစ်စေတော်မူပါခရစ်တော်၏နာမတော်အားဖြင့်ဆုတောင်းပါ၏ဖာအာမင်ကျွန်တော်ကောင်းကင်နိုင်ငံကိုကြည်လိုက်တဲ့အခါမှာအထူးသဖြင့်ဗျာဒိတ်ကျမ်းခန်းကြီး5ဗျာဒိတ်ကျမ်းခန်းကြီးတော်တော်များများထဲမှကောင်းကင်နိုင်ငံကျမ်းဖော်ပြတာတွေ့ရတယ်အခန်းငယ်အခန်းကြီး5အငယ်8က24မှာကျွန်တော်ဘယ်လိုတွေ့ရလဲဆိုတော့ကောင်းကင်နိုင်ငံမှာလူမျိုးအများကြီးတွေ့ရတယ်။လောကမှာရှိတဲ့စကားအများကြီးပြောတဲ့လူတွေတွေ့ရတယ်။ဒီလူတွေကဘာလုပ်လဲဆိုတော့ဖယားကိုဝတ်ပြုကိုးကွယ်တယ်။ဖယားရဲ့နာမတော်ကိုအမြဲချီးမွမ်းတယ်ဆိုတာတွေ့ရ။ဒီနေ့မှာကျွန်တော်အနေနဲ့ဖယားကိုယုံကြည်တယ်ဖယားကိုချစ်တယ်ဆိုရင်ကျွန်တော်အနေနဲ့ဖယားကိုအမြဲကောင်းကင်မှာချီးမွမ်းသလိုချီးမွမ်းဖို့အရေးကြီးတယ်။ကောင်းကင်မှာဝတ်ပြုကိုးကွယ်ခြင်းအများကြီးပြုလုပ်သလိုကျွန်တော်အနေနဲ့လောကမှာလည်းဖရာအဝတ်ပြုကိုးကွယ်ဖို့အရေးကြီးတယ်။ကျွန်တော်ဝတ်ပြုကိုးကွယ်ခြင်းလို့ပြောတဲ့နေရာမှာတခါတလေတခြင်းဆိုပြီးတော့ဂုံဖို့တော့ချီးမွမ်းခြင်းပါတယ်။တခါတလေကြတော့နှုတ်ကပတ်တော့ဟောကြားခြင်းပါတယ်။တခါတလေဆုတောင်းခြင်းပါတယ်။တခါတလေသက်သေခံခြင်းပါတယ်။တခါတလေကြတော့ကျွန်တော်အနေနဲ့ဖျားပေးတဲ့ကောင်းချင်းမင်္ဂလာများထဲမှအလူငွေများအားပြန်လဲပေးကမ်းခြင်းဤကဲ့သို့ပေးကမ်းပြီးတော့ဝိညာဉ်ကယ်ဆယ်ရေးလုပ်ငန်းမှာပါဝင်ခြင်းဟာလည်းဝိပုက္ခွယ်ခြင်းမှာပါဝင်တယ်ဆိုတာတွေ့ရတစ်ကောခန်းကြီး6ငယ်19 20မှာကြည်လိုက်တဲ့အခါမှာကျွန်တော်တို့အနေနဲ့ဒီဖန်ဆင်းခြင်းအဖြစ်ဖျားကျွန်တော်တို့ကိုပိုင်တယ်ဒါပေမဲ့အပြစ်တရားထဲမှာကြာရောက်တဲ့အခါမှာတီချင်းတရားထဲမှာကြာရောက်တဲ့ခါမှာဒါတော့အရင်နဲ့မိမိအသွေးမိမိအသက်နဲ့ကျွန်တော်တို့ကိုရွေးချယ်တယ်ကျွန်တော်တို့ကိုရွေးနှုတ်တဲ့အတွက်ကြောင့်ကျွန်တော်တို့ကိုခန္ဓာကျွန်တော်ပိုင်တာမဟုတ်ပဲဖျားပိုင်တာဖြစ်တယ်ဆိုတာတွေ့ရရှင်ပေတရုဩဝါဒစာပထမဆောင်ခန်း1အငယ်18-19မှာဒါတော့အရင်နဲ့ကျွန်တော်တို့ကိုရွေးတဲ့လက်တိုက်လက်ခါမှာပြည့်စည်နိုင်တဲ့ရွှေတွေငွေတွေပြည့်စည်နိုင်တဲ့ပိုက်ဆံနဲ့ကျွန်တော်တို့ကိုရွေးတာမဟုတ်ဘဲနဲ့မိမိကိုယ်တိုင်အသွေးမိမိကိုယ်တိုင်အသက်နဲ့ရွေးတယ်ဆိုတာတွေ့ရအင်္ဂလိပ်လိုရွေးတယ်လို့ပြောတဲ့အခါမှာ redeem ဆိုတဲ့စကားသုံးထားတယ် redeem ရဲ့အဓိပ္ပာယ်ပါလဲဆိုတော့ကျွန်တော်အနေနဲ့ဖခင်အနေနဲ့ကျွန်တော်ကိုပိုင်တယ်ပိုင်ပြီးသားကိုနောက်တစ်ခေါက်ပြန်ရွေးတာကို redeem လို့ခေါ်တယ်ဖန်ဆင်းခြင်းအပြင်ကျွန်တော်တို့ဟာဖခင်ရဲ့သားတွေဖြစ်တယ်သမီးတွေဖြစ်တယ်ဒါပေမဲ့ဖယားစကားကိုနားမထောင်တဲ့အခါမှာကျွန်တော်တို့စာတန်ရဲ့သားတွေတမီးတွေဖြစ်တယ်။ကျွန်တော်တို့အနေနဲ့ဖယားရဲ့ကယ်တင်ခြင်းကိုမြင်တဲ့အခါမှာစာတန်လက်ထဲကနေကျွန်တော်တို့ကိုပြန်ပြီးတော့ယူရတယ်။စာတန်လက်ထဲကနေကျွန်တော်တို့ကိုပြန်ပြီးတော့ကယ်တင်တယ်။ရွှေနဲ့ငွေနဲ့မဟုတ်ဘဲနဲ့တန်ဖိုးဆုံးဖြတ်လို့မရတဲ့ခရစ်တော်ရဲ့အသက်ခရစ်တော်ရဲ့အသွေးနဲ့ယူချေတယ်ဆိုတာတွေ့ရတယ်။အဲ့အတွက်ကြောင့်ဖန်ဆင်းခြင်းအဖြစ်ဖယားကျွန်တော်တို့ကိုပိုင်တယ်ကယ်တင်ခြင်းအဖြစ်ဖခင်ကျွန်တော်ကိုပိုင်တယ်ဆိုတာတွေ့ရကျွန်တော်အနေနဲ့ယောမဩဝါရစာခန်း8အငယ်30နှစ်ကိုဖတ်မယ်ဆိုရင်မိမိသားတော်ရင်းကိုမနှမျောပဲငါတို့ရှိသမျှအဖို့အလုံးကစွန့်တော်မူတော်သူသည်သားတော်နဲ့တကွခတ်သိမ်းသောအရာတို့ကိုငါတို့အားမပေးဘဲအဘယ်သို့နေတော်မူမည်နည်းဖခင်မှာတပါတိသောသားတော်ပဲရှိတယ်ဒါပေမဲ့အဲ့ဒါကိုမနှမျောပဲကျွန်တော်ကိုစွန့်ကျွန်တော်တို့ကိုချစ်လို့ပေးတယ်စွန့်တယ်ဒီအတွက်ကြောင့်ကျွန်တော်တို့အနေနဲ့ဖခင်အနေနဲ့ကျွန်တော်တို့အတွက်အခြားကျွန်တော်တို့ရဲ့စာဝတ်နေရေးငွေရေးကြေးရေးပညာရေးကြားမာရေးလိုအပ်တဲ့အရာများမပေးเสียမရှိဘူးနှမျောเสียတွန့်တုံเสียမရှိဘဲနဲ့ကျွန်တော်တို့ကိုအမြဲပေးလို့တယ်ဆိုတာတွေ့ရတယ်ဖခင်အနေနဲ့လောကမှာကျွန်တော်တို့
လိုအပ်တယ်ဆိုရင်တောင်းတယ်ဆိုရင်ဖရားမပေးနိုင်တဲ့အရာမရှိသလိုမပေးချင်တဲ့ကောင်းကြီးမင်္ဂလာလည်းမရှိဘူးဆိုတာတွေ့ရအဲ့အတွက်ကြောင့်ဖရားကိုဖရားအနေနဲ့အဲ့လောက်တောင်းကျွန်တော်တို့ကိုပေးတယ်ဆိုရင်တပါတိတော်သားတော်ကိုပေးတယ်ကျွန်တော်လိုအပ်တဲ့အားလုံးပေးရင်ကျွန်တော်တို့စီကနေဖရားပါပြန်မျောလင့်လဲရွှေမျောလင့်လားငွေမျောလင့်လားပိုက်ဆံအမြဲမျောလင့်လားမမျောလင့်ပါဘူးဖရားဒီဒေါ်လာတွေကြက်တွေဘတ်တွေသူ့မှာဘာမှလုံးဆက်မရှိမလိုအပ်ဘူးဒါပေမဲ့ဖရားကျွန်တော်စီကနေလိုချင်တာပါလေဆိုတော့ကျွန်တော်စိတ်နှလုံးဖြစ်တယ်အဲ့တော့ကြောင့်ကျမ်းစာတဲမှာငါသာတင့်စိတ်နှလုံးကိုငါကိုပေးပါကျွန်တော်ဝိညာဉ်ကျွန်တော်စိတ်နှလုံးကိုဖရားလိုအပ်တယ်ဆိုတာတွေ့ရတယ်ရှင်မတေခိုင်း16ငယ်26မှာကြည့်တဲ့အခါမှာတွေ့ရလဲဆိုတော့လူဟာဆက်ကြဝလာတစ်ခုလုံးကိုအကျွမ်းမဲ့အုပ်ဆိုးတော်လဲတဲ့မိမိအသက်ဝိညာဉ်ကိုဆုံးရှုံးပါအကျိုးရှိမလဲလောကမှာကျွန်တော်အသက်ဝိညာဉ်လောက်တန်ဖိုးရှိတဲ့အရာမရှိဘူးဆိုတာတွေ့ရအဲ့တော့ကျွန်တော်အသက်ဝိညာဉ်ဆုံးရှုံးတယ်အာဒံနဲ့အေဝအနေနဲ့ဖျားစကားနားမထောင်တဲ့တွေ့ကြအသက်ဝိညာဉ်ဆုံးရှုံးပြီးတော့အပြစ်ထဲရောက်တယ်တေချင်းထဲရောက်တယ်ငရဲထဲရောက်ရမယ်ခြေနေမှာဖယားကကျွန်တော်ကိုရွေးနှုတ်တယ်ဆိုတာတွေ့ရအဲ့တော့ကြောင့်ကျွန်တော်အသက်ကိုကယ်ဖို့ဆိုရင်ကျွန်တော်ပိုင်ဆိုင်ထဲထားတဲ့အရာထဲကနေ10ရာခိုင်နှုန်းမက20ရာခိုင်နှုန်းမကတချို့ဆိုရင်ပိုင်ဆိုင်မှုအားလုံးနဲ့တောင်ရွေးနိုင်တယ်ဆိုတာတွေ့ရကျွန်တော်ဒီရုပ်ရှင်ထဲမှာဖြစ်ဖြစ်တည်င်းထဲမှာကြည့်လိုက်တဲ့အခါမှာတခါတလေလူဆိုးတွေကတထေးသားတွေတထေးသမီးတွေပြန်ပေးဆွဲတယ်နော်ဒေါ်လာတသန်းတောင်းတယ်ဒေါ်လာနှစ်သန်းတောင်းတယ်မိဘတွေကသားသမီးကိုချစ်တဲ့အတွက်ကြောင့်ဒေါ်လာတသန်းနဲ့ပြန်ရွေးတယ်ဒေါ်လာနှစ်သန်းနဲ့ပြန်ရွေးတာကျွန်တော်တို့ဟိုဒီအဖြစ်အပျက်မှန်မှန်ကျွန်တော်တို့ဖတ်တာရှိတယ်ဗီဒီယိုမှာ TV မှာကြည့်တာတွေရှိတယ်ဆိုတာတွေ့ရအဲ့တွက်ကြောင့်ကျွန်တော်အသက်ဆိုတာဒေါ်လာတသန်းနဲ့ဒီနိုင်ရှင်လို့မရဘူးดอลลาร์เศษตันเนี่ยแหละနိုင်ရှင်လို့မရဘူးဒါပေမဲ့ဖရာအနေနဲ့တင်တော့အလုံးကုန်ငါကင်တင်တဲ့အတွက်ကြောင့်ကဲတင်ချင်းကိုရရှိတဲ့လူအလုံးဒေါ်လာတသန်းပေးရမယ်ဒေါ်လာနှစ်သန်းပေးရမယ်လို့ကျွန်တော်တို့ကိုမတောင်းဆိုထားဘူးဆိုတာတွေ့ရဖရာမှာစံစာမှာကြည့်လိုက်တဲ့အခါဖရာအနေနဲ့ကျွန်တော်တို့ကိုတောင်းဆိုတာတဲ့ဖရာအနေနဲ့ကျွန်တော်ကိုကောင်းကြီးပေးတယ်ဖရာအနေနဲ့ကျွန်တော်ထာဝရအသက်ကိုပေးတယ်ပေးတာတွေကိုပဲကျွန်တော်အများဖြင့်တွေ့ရတယ်ဆိုတာတွေ့ရအဲ့တော့ကြောင့်ကျွန်တော်တို့အနေနဲ့ကျမ်းစာမှာကြည်လိုက်တဲ့ကဖရားအနေနဲ့ကျွန်တော်တို့ကိုဆယ်ဖို့တဖို့ပြန်ပေးဖို့ကျမ်းစာထဲမှာရေးတာတွေ့ရတယ်အလူငွေပေးဖို့ကျမ်းစာထဲမှာရေးတာတွေ့ရတယ်ဘာကြောင့်လဲဆိုတော့ပေးကမ်းခြင်းအပြင်ဖရားအနေနဲ့ကျွန်တော်တို့ကိုကောင်းခြင်းမင်္ဂလာခံစားစေခြင်းလေဆိုတာတွေ့ရဓမ္မရာဆိုရင်တတိယဆောင်အခန်းကြီး18အငယ်8ကနေ16မှာကြည့်လိုက်တဲ့အခါမှာအေးတေလအတိုင်းပြည်တွေကဖောက်ပြန်တယ်။ယုံကြည်ခြင်းမှာဖောက်ပြန်တဲ့အခါမှာဖရာမိတ်တရားမိတ်ရှိတဲ့အခါမှာဖရာအနေနဲ့ဒီလူတွေကိုတွင်တင်ဖို့ဆုံးဖြတ်ဆုံးမဖို့အေလိယပရောဖက်ကိုခိုင်းလိုက်တယ်။အေလိယပရောဖက်အနေနဲ့လည်းရှင်ဘီအာဟပ်ကအစတိုင်းသူပြည်သားတွေကိုတွင်တင်ဆုံးမတဲ့အခါမှာလူတွေကသူ့ကိုချစ်တယ်လို့ရှိတယ်လို့မုန်းတယ်လို့ရှိတယ်ဒါနဲ့အေးတေလတိုင်းပြည်ဟာယုံကြည်ခြင်းဖောက်ပြန်တယ်ဖရာကိုစွန့်တဲ့အခါမှာဖရာအနေနဲ့အေးတေလတိုင်းပြည်မှာ၃နှစ်ခွဲမိုးမရွာဘူးမိုးခေါင်မယ်အစာခေါင်းပါမယ်ဆိုတာပရောဖက်အားဖြင့်နမိတ်ဖော်ပြသလိုပရောဖက်ကိုယ်တန်ကဒီအစာရေစာခေါင်းပါတဲ့အတွက်ကြောင့်ဇာရတက်ယွာမှာရှိတဲ့မုတ်ဆုံးမစီကိုဖရာကတွားခိုင်းတယ်တွားတယ်ဇာရတယွာဆိုတာတော့ကျွန်တော်ပြောရမယ်ဆိုရင်အေတေလနိုင်ငံမဟုတ်ဘူးเนาะပတ်ဝန်းကျင်နိုင်ငံဖြစ်တယ်အေတေလလူတွေရဲ့ဖျားကိုလည်းကိုးကွယ်တဲ့နိုင်ငံမဟုတ်ဘူးဒါပေမဲ့အေတေလတိုင်းပြည်မှာအစာရေစာခေါင်းပါပြီးတော့ငတ်တယ်ပြတ်တယ်မှုတ်ဆိုးမအများရှိရှိမယ်ဒါပေမဲ့ဖျားကအဲ့ဒီမှုတ်ဆိုးမစီမှာအီလီယာကိုမခိုင်းမဲနဲ့အခြားလူမျိုးများစီမှာရှိတဲ့ဇာရတယွာမှာရှိတဲ့မှုတ်ဆိုးမစီကိုခိုင်းတာတွေ့ရဒါနဲ့မုတ်ဆိုးမစီရောက်သွားတဲ့ခါမှာမုတ်ဆိုးမဆိုတာတိတဲ့တိုင်းပဲမချမ်းသာဘူးပိုင်ဆိုင်မှုတိတ်မရှိဘူးဒါနဲ့အေးလေးကပထမတောင်းလိုက်တယ်သူပထမတောင်းဆိုချက်အပ်ပါလေဆိုတော့ငှောက်ရည်တစ်ခွက်ပေးတဲ့
ye de kwe so ra ro mou so ma le pe na in de atain ta phit de lwe ku de da ba mae ye de kwe pe lo byo de a byo da ne set pi do ba byo le so ra nga ko mo no mong de ku phou pe yu la pe ba da ro no ta man chein ma so yin do lwe yin lwe me da ba mae mo khong pi do asa khong pa de chein ma mou so ma ba byo le so nga ne nga ta ha ai ma shi de jong mong တဏ္ဍဆာကိုဖုတ်ပြီးတော့စားပြီးတော့တေဖို့အခုထင်းလာခွေတာဖြစ်တယ်ဒါပေမဲ့ဖရာအနေအဲ့ တောင်းဆိုမှုဟာလိုက်လျှောက်ဖို့ခက်တယ်ဆိုတာတွေ့ရဒါပေမဲ့ဇာတ္တမုတ်ဆိုးမအနေနဲ့အေးဒေလဖရာအကြောင်းကြားဘူးရင်ကြားဘူးလိတ်မယ်သူ့အနေနဲ့ယုံကြည်ခြင်းအားဖြင့်ဧည့်သည်ကိုဧည့်သည်ရဲ့စကားအတိုင်းမုံကိုဖုတ်ပေးလိုက်တယ်ပေးလိုက်တယ်သူ့အတွက်လည်းဖုတ်လိုက်တယ်နော်သူ့ရဲ့သားအတွက်လည်းဖုတ်လိုက်တယ်စားလိုက်တယ်စားလိုက်တဲ့ခါမှာနော် အဲ့ဒီအလဲစားလို့ရတယ်သူလဲစားလို့ရတယ်အကယ်၍သူ့အစီအစဉ်တိုင်းပဲလိုက်မယ်ဆိုရင်အီလီယာပရိုဖက်ကိုသူ့အနေနဲ့ရေတစ်ခွက်တိုက်လိုက်မယ်သူတို့သားအမိအနေနဲ့သူ့အစီအစဉ်တိုင်းမုံဖုတ်မယ်ဖုတ်ပြီးတော့စားလိုက်မယ်ဆိုရင်အဲ့ဒီနေ့မှာပဲစားเสียကုန်ပြီးတော့နောက်တရက်နှစ်ရက်ကျတော့အစာငတ်ပြီးသေးလိမ့်မယ်ဒါပေမဲ့သူ့အစီအစဉ်မလိုက်ပဲနဲ့ဖရာအစီအစဉ်လိုက်တဲ့ခါမှာဖရာရ
the Taya Hose ago, Kaumonso, Lekan Lady Kama, Kaumonso, Juimwe Lady Kama. The yep bear attention met Moso Maha, Payago, a low low boat. Payaya de Gopia boat near Bay Lady Kama, now Taya Bong, the town Naya Conversation yet. Ne option Biomes and Donic Quay. La option Biomes in Lace and the La. Yet option Biomes in. Yet bound the town near Conversation T. Celebido, Attention Bido, Mobian Yuade T. Bido, Gaupedin and the Bian Pau Bido Sasa, Bom Yadi Tation, eh, Suraduya. Edward Jound in it, ma. Paya and in a general go along with take kind eh. Paya and in a sable to boat take kind eh. พญาอเนเนี่ยอัจฉาลุงวยดิแท้คายเดพญาอเนเนี่ยตุอมุดอตึกเปกคายเดพญาอเนเนี่ยตุเยอาเสคันเดဖြစ်တဲ့တမန်တော်ดิโปรเฟทดิกูเปกันคายเดဒါပါကြောင့်လဲဆိုတော့ကျွန်တော်တို့အနေနဲ့ဇာရတ္တယောမှာရှိတဲ့မုတ်ဆိုးမလို့ဖရာရဲ့ကောင်းကြီးမင်္ဂလာခံစားဖို့ဖြစ်တယ်ဖရာရဲ့နမိတ်လက္ခဏာကိုကျွန်တော်အနေနဲ့ပြနိုင်ဖို့နေရာပေးတာဖြစ်တယ်အဲ့အတွက်ကြောင့် ဒီနေ့မှာကျွန်တော်အားလုံးပေးကမ်းခြင်းအဖြစ်ဒီဇာရတ္တမိမ့်မမုတ်ဆိုးမအနေနဲ့အစ၁၂၈၀ဆတော့ကောင်းကြီးခံစားသလိုဤနေ့မှာဘုရားကိုချစ်ခြင်းအဖြစ်ပေးကမ်းတော်တဲ့အားလုံးဤကဲ့သို့ကောင်းကြီးခံစားဖို့ရန်ဖဖရားတင်တော်အားလုံးကိုကောင်းကြီးချပေးပါစေအာမင်